ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အပရာဟန်တာချန်နယ်ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။တော်ရီမုတ်ဆိုဝတ္ထုဇလံကောင်းများကိုတင်ဆက်ပေးလျက်ရှိနေတဲ့ကျမတို့ချန်နယ်ပရိသတ်များဒီကနေ့နားဆင်နိုင်စေဖို့အတွက်စာရင်းစရာတွင်ကြီးဝမ်းမောက်ရေးသားထားတဲ့အညာဂျိုးရိုက်သမားဆိုတဲ့ဝတ္ထုဇလံကောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။ဟာ။တမင်စောစောချက်ပါဆိုတာအခုမှမင်းမွေးရသေးသလား။နေ့မရ။ချမ်းလျက်မို့တဲအိမ်ထဲမှာဝဲဝဲပြောပြောပြောလာတဲ့ငတ်တော့ကိုမိကျံဘာစကားမှပြန်မပြောဘူးရောက်ရောက်ချင်းစောက်နဲ့ထွင်းမိကျံမလုပ်ချင်းငတ်တော့ကရေဦးစင်ကိုသွားပြီးရောရင်းနှစ်ခွက်လောက်ဆက်မိတော့တယ်စီးကြနေရဲ့ချွေးတွေကိုခေါင်းပေါင်းလာတဲ့တပတ်နဲ့ဖြုတ်ပြီးရောချွေးတုံးလိုက်တယ်ပြင်းအင်းကြီးကိုချွတ်ပြီးရောတမ်ပလက်တံပေါ်တင်ပြီးလေးပူတစ်ချက်ကိုဖူးကနေမှုတ်ထုတ်လိုက်တယ်ဗဇက်ကမမေးပဲနဲ့မျက်လုံးနဲ့ဝေးကဝဲကငလုံးကိုရှာတယ်တောင်းအောင်မတွေ့ဘူးတော်နေဝယ်မှာကြိုးရိုက်တော်မှာမဟုတ်ဘူးလား။အေး။အဲ့လို့ဆိုနေမဝင်ခင်မှာထမင်းကြောင်လို့ကျုပ်ကချက်ပေးပါမယ်တော့။ခဏစ။ဒီတော့မှမိမမွေးသေးချင်းရဲ့အတိတ်ပဲကိုငတော်နားလဲလိုက်တယ်။ဒါလို့ဆိုရင်အညာကြိုးရိုက်တမငတော်မိဝချောင်ရဲ့ချက်ပြုတ်ရီမိုးလေဝတာကိုအတွေ့အကြုံပညာအရသိလိုက်ပါပဲ။ငတော်ကတော့အောက်ပြီအောက်ရွာကိုမရောက်ဘူးတော့သူတို့စီမှာကြိုးရိုက်တမရဲ့ဖြစ်ကြတဲ့သူ့ညီကိုနောက်ပွားတယ်။ဘလို့ကြိုးရိုက်ကြလဲဘလို့စကြက်ရှာလဲဆိုတာသူမသိဘူးသူသိတာအညာအညာကျိုးကိုအညာဒေတာထုံးစံအရာရိုက်ကြတာပဲသူသိတယ်သူကတော့အညာကျိုးရိုက်သမားအညာကျိုးရိုက်သမားရဲ့ပထမဦးဆုံးတာဝန်ရရိုက်ကွင်းကိုပနာမစုံစမ်းရတယ်အခုငတော်ပြန်လာတဲ့ရိုက်ကွင်းသတ်မှတ်နိုင်မိတ်ဒေါ်ရစ်စီကိုလာလိုက်ရက်တက်ပတ်အလိုက်ရက်ချရက်ချသွားရပါတယ်ငတော်ကနှစ်နှစ်ဆက်ဆက်တော်ရစ်မှာတော့သစ်ပင်အရရက်ကိုလည်းငတော်လိမ့်လိုက်။ရရမဲ့အပင်ကိုတွက်ချက်ခဲ့တယ်။ခမှန်ခဲ့တယ်။ခံရမန်းရမဲ့ရက်ကိုလည်းတတ်မှတ်ခဲ့တယ်။ခနေ့ဆိုရင်သူဂျိုးရရတော့မယ်။အမေ30ရခဲ့ရဲ့ဗျ။အမေမာရဝဲခဲ့တယ်။ငတော်နဲ့မိချမ်းရှိရာအထုတ်ကလေးနဲ့ဝင်လာတဲ့ငလုံး။သူဝင်လာတဲ့ပစ္စည်းကိုချပြတယ်။စံချောင်းစွပြောက်စင်းပလင်းခွန်နဲ့ထည့်လာတဲ့စီ။ကွန်တီချမ်းတွေကိုမိချမ်းတစ်ခုစင်ခွဲလိုက်တယ်။စံတော့ခက်က14ချက်စီငါးချက်သားက၈ချက်၊ကွန်တီနှစ်ချက်ခွဲသားက၆ချက်ပြီးတော့တော်မပြောနဲ့ငါမကြားချင်ဘူး။မိချမ်းစကားတန်ကြောင့်ငလုံးရှားထုတ်ပြီးတော့ပြုံးဖြစ်ဖြစ်။အမရလဲဗျာ။စိုးတိတ်စိတ်တူ။အဲ့လိုအောင်းလိုက်တာဗျာ။တာမင်းရကိုကြည့်ပြီးတော့ငတော်ပြုံးဆဆ။ကတိုက်ကြိုက်ချက်ပြုတ်ဖို့မိဖို့ကြောင့်အတွင်းမှာမိချမ်းဝင်သွားကမှငလုံးကငတော်ရမိတယ်။အမရ30ရခဲ့တယ်ဆိုတော့ဘာလဲကွာ။အဲ့ဒါအကာကန်လို့ရှင်နှစ်ချက်မဲပွဲတော့ကမဲပေါက်တဲ့တရုတ်စလုံးကြီးနေအဖေအဲ့ဒါ30နဲ့ပေါင်ခဲ့တာအဖေရဲ့အတိုးက120တိုးရဲ့ဗျာအမေက50တောင်းခိုင်းနေဆိုပေမဲ့ဟိုကကြည်ကြောင်လှုပ်လို့30နဲ့ပေါင်နာခဲ့တာအဲ့ဒီအပေါင်ခံအိမ်နဲ့အိမ်များဗျာကျုပ်တို့လိုလာပေါင်တဲ့သူတွေကိုပြည့်လို့ဗျာတရားကိုတလ20တိုးပစ္စည်းအပေါင်ခံတဲ့သူရဲ့ဒနာဥစ္စာအပေါ်မှာရရှိရဲ့အမြတ်ဝင်အိမ်မှာထိုင်နေရတဲ့အပေါင်ခံတဲ့သူထံသွားပြီးတော့အိမ်နာရရောက်သွားရောက်ပြီးတော့ပေါင်ရတဲ့သူတွေငတော်ရှိရှိဝေးဝေးမတွေးတတ်တော့လူစင်းရဲ့ဖြစ်မှာတော့မရှိရှိရာချပေါင်ရတာစမ်းလာအတိုးပြရတာစမ်းလာကံလားဝက်လားဟိုဟာကြောင့်လားဒီဟာကြောင့်လားခေါင်းရောင်အောင်လို့ငတော်မတွေးတော့ကဲမဲမရလဲသူနေသူဟန်နဲ့ထမင်းဖန်တီးပြီတို့ကလည်းတို့နေတို့ဟန်နဲ့ထမင်းအတွက်ငွေဖန်မှုအတွက်ကြိုးရိုက်ဖို့စစ်ကြရအောင်ကွာကျုပ်ထုတ်လိုက်မယ်အဖေတဲဘေးမှာကပ်ပြီးခြေထားတဲ့ဂျိုးရိုက်ပိုက်ကိုငလုံးထမ်းထုတ်လိုက်တယ်အိမ်ရှိချတဲ့ထုတ်ထားတဲ့ရှော့ပိုက်တွေကိုဖြီးလိုက်ပြီးတော့ပိုက်ကိုရှောက်ကြည့်တယ်ဂျိုးရိုက်ပိုက်ကိုတော့စာကလေးပြေလောင်ကလေးခေါင်းဝင်ဆန့်ရုံအကွက်ဖော်ထားပြီးတော့နိုင်လွန်စိနဲ့ထိုးထားပါတယ်အရှင်ကတော့စနစ်တောင်ကျွကျအမြင့်ကတီယိုဝါတစုံစနစ်တောင်ကျွကျဝလုံးနှလုံးအရင်ကိုအပေါက်ဖောက်ပြီးတော့ဝက်ဥကိုစုပ်ပြီးဖြတ်နိုင်လိမ့်နိုင်တယ်ဂျိုးရိုက်တဲ့အခါမှာတော့ဖြတ်နာပြီးတော့ဂျိုးရိုက်သိမ်းတဲ့အခါမှာဆိုရင်ပိုက်သိမ်းချိန်မှာလိမ့်ထားကြတယ်သိမ်းစီထားတဲ့အချိန်မှာမတော်ရဆကြွက်ကြိုက်တာရခင်တော့ဂျိုးရိုက်တုံးကတက်ကိုင်းချုံနဲ့ညှိခဲလို့စုပ်ပြဲခြင်းရှိမရှိဂျိုးရိုက်မတက်ခင်မှာအချိန်ရှိခိုက်ဖာထေးရတယ်ပိုက်ကကောင်းပါတယ်ကွရိုက်ဝါတော့တောယူမယ်ဟာကိုပြင်ကွာဒီပင်းကြရင်စားတော့ပြီးတော့ထွက်ကြမယ်ကြုံလောက်ထားလိုက်မယ်အဖေငလုံးလောက်ကင်နာကတော့ဖြစ်ဖြစ်လက်လက်ဂျိုးရိုက်ဝါလုံးတောင်းလိုက်ဘက်ထရီမီဖန်သေးအပူအရန်သုံးခဲတူတက်မီစသဖြင့်ဆင်းလာလိုက်တယ်ဂျိုးထဲဖို့အိတ်တ
ဖေကွန်ထောက်စရာစရာတွေကိုအသင့်ပြင်နေမိကျန်ထမင်းချက်နေအခါတော့ငတော်ကောင်းနေရစရရမဲ့တော်ကနေညာအဆုံးသက်ရမဲ့တော်ကိုအကွက်ချတယ်ငတော်ဝရွာကထွက်စားတော့ကနေဝန်ချင်းဝဲလူဆဲဆဲနေမင်းကြီးဟာကြာနေဖူးငုံပရမများကဲ့သို့ရဲရဲလွင်လွင်တိမ်ပကြီကားတကားလိုတောက်အောက်ပပနီနီရဲရဲပရမများရီတို့စီးနယ်ဖြာကြပြီးတော့အနေအောင်မြတ်တစင်စီးစက်နေရဲ့လို့ထင်ရလူပနန်းမှာပဲနန်းတာတော့ရှမတောင်တောကြီးပင်နေအဝေးစီရလမ်းမျောကြီးရတဲ့အတိုင်းတိမ်တောက်တရာအခုအချိန်မှာတော့ခိုင်းကဲ့သို့မိုင်းညိုညိုစိမ့်မောင်ရင်မိုင်းမနေပဲနဲ့ပြိုပြိုပြပြဝဲဝဲလက်လက်ဆက်ဆက်လင်းလင်းကစားတန်းနေစီရပုတ်ပူတန်းဂျိုးကူတန်းစရက်ငှက်မြည်ရဲ့အတန်းပြုတ်ငှက်မြည်ရဲ့အတန်းနေအညာကြီးလက်ရည်တေးတန်းနေတတရရညင်ညင်ညောင်ညောင်ဂျိုးတနွဲ့နွဲ့ညင်ညင်ညက်အေးအေးမြတ်မြတ်ပတိန်ဖို့ကစားကြုံလာတော့တဘာဝပကြီကားကိုအရောက်တစ်မျိုးပြောင်းစေဖို့တဘာဝဖန်တီးလိုက်တယ်လို့ထင်ရတယ်။ဗရမားရီတွေကိုလွှမ်းမိုးထားတဲ့ငွေနေဝိရီတွေနေဝိရီမုံတွေကသူတို့တွေရဲ့အဖော်မဟုရကပလာဖြင့်လောကောက်လွှမ်းချုံပေးထားပါတယ်။နေဝငွေမုံတွေကတပြိုတပါကြိုးစုံနေကြတဲ့သူတွေကတောပန်းတောင်ပန်းတွေပါတဲ့မြောက်လေတစ်ချက်အဝေးမှာတော့နေဦးကိုဖျက်ဆီးလို့တောပန်းတောင်ပန်းရနဲ့တင်းပြင်းပြန်ကြိုင်ကြိုင်လန်းလန်းခဏနားမယ်ကွာ။ညာရဲ့ရောက်ချင်းအိတ်တန်းဝင်နေအခါကျတော့တန်းရိုက်တာမကောင်းဘူးကွာ။ကျိုးရဲအိတ်ပြော်တော့မှဝင်မရိုက်ကြတာကောင်းတယ်။နောပင်ကြီးရဲ့အောက်ကိုရောက်တော့ငှတော့ကသူ့ထန်းလာတဲ့ကျိုးရဲ့ပိုက်ဝလုံးနဲ့ဓာတ်လန်တွေကိုအသားအရာချပြီးတော့ထိုင်နေ။တောလိုက်ဘက်ထရီမီနဲ့သူ့ရဲ့ပစ္စည်းတွေကိုချရင်ငလုံးကိုပြောလိုက်ပြီးတော့နားကြပါတယ်။နေဝင်ခါစားရှိသေးရဲ့နောအဖေအေးချင်လာပြီဗျ။သူ့ရှိရဲ့အစွမ်းသူပြတာပေါ့ကွာ။စောင်းဟာသူရှိတာနှင်းနဲ့အချမ်းပဲအဲ့တော့အေးတာစမ်းလားကျုပ်လည်းကျုပ်ရှိရဲ့ခြေရောက်အစွမ်းနဲ့ခတ်တသွက်သွားရင်းနဲ့ဒီအေးကိုဘာမှမစရာလဲဗျငတော့ကဝင်ရောက်စာပြူလာတဲ့ညနဲ့ရောက်ရှိလာတဲ့တော့အကဲခတ်တယ်ညကတော့လဆောက်ရှင့်ရညရာတရတော့စောင်းရသည်တော့ကမကြီးပင်ထနောင်းပင်နေနဲ့တနက်ပင်နေရိုက်ရမဲ့တော့အဖေဂျိုးရဖို့ပါရီကိုထွက်ထွက်ပြီးတော့ကြည့်နေရတော့ဗျဟာလိုရာလေးကြည့်ရတာပေါ့သားရဲ့ပါလေလိုတာတော့တက်ပင်မဲမဲတွေ့တိုင်းရှောက်ရိုက်လို့ရမလားကွာဂျိုးရှိမှရမှာပေါ့အဖေရာအဖေထွက်ထွက်ကြည့်ရအဲ့ဒါလေးကွာဂျိုးရိုက်တမားကဖြစ်ဖို့ဆိုတာမပြင်းရဘူးအောက်ပြေအောက်ရွာကတို့ရဲ့ညီတော်နောင်တော်တွေဂျိုးရိုက်တာတော့ဘလို့ရဲ့လို့အဖေမသိဘူးပြောလည်းမပြောတဘူးတို့အညာဂျိုးရိုက်တမားတွေကြတော့ဂျိုးအိတ်တဲ့အပင်ကိုအရင်စနေနာပြီးတော့ရှားတယ်ကွာတေးချာတာထက်တေးချောင်းစစ်စစ်ဆက်ဆက်ခဏခဏကြည့်ရတယ်ဒီလိုကြည့်တော့ဒီဂျိုးအုပ်ကလက်မီပြတဲ့နေရာကနေတညနှညအိတ်ဓမောက်မောက်ရင်အမြဲတမ်းဒီနေရာမှာပဲအိတ်တလားဆိုတာသိရတယ်။အဲ့တော့ဘာနဲ့ခွဲခြားတယ်လဲအဖေ။ရိုးတဲ့ဂျိုးချီကိုကြည့်ပြီးတော့ခွဲရတယ်ငါသား။အမြဲတမ်းအိတ်တဲ့ဂျိုးတွေကသူ့ရာတည်နေသူ။ဂျိုးချီတွေကထက်ရကက်ရပဲကွာ။အမြဲတမ်းအိတ်မအိတ်ဆိုတာသိပြီးတော့တေးချခြင်းနဲ့ဆိုရင်လာရိုက်တဲ့အခါမှာပင်ပန်းရဂျိုးနှက်တာပေါ့ကွာ။အခုလိုရိုက်တယ်ဆိုရင်ဘာဂျိုးတွေကိုရလဲအဖေ။ဒိုးတွင်းစီမှာโจเป็นน่ะမျိုးရှိလဲกว่า3မျိုးလေးအဖေโจလင်းပြโจလဲပြောင်းနဲ့โจနေဘူးအေးဟုတ်တယ်တဲရโจ2မျိုးဖြစ်တဲ့လင်းပြနဲ့လဲပြောင်းရေလူအကက်မခံတယ်လို့တဲโจနဲ့တဲလဲမကက်တဲ့တအားကြီးကိုရိုင်းနေโจနေဘူးလို့ခေါ်တဲ့သင်္ကန်းရဲ့3မျိုးရှိတယ်โจနေဘူးကတော့တဲလဲမရပါဘူးနေတော့လဲအုပ်လိုက်ဖွဲ့လိုက်နေတာလင်းပြနဲ့ပျောက်ထက်โจအရွယ်စားငယ်တဲ့ဆိုပေမဲ့အုပ်များတော့အကောင်ရရများတယ်โจရိုက်တယ်ဆိုရင်အဲ့ကောင်တွေအများဆုံးရတယ်။ကျန်းတဲ့ဂျိုးနဲ့တခြားကောင်တွေရောမရအောင်လားဗျ။တိုက်ဆိုင်တော့ရတာပေါ့သားရဲ့။ตาဖာနှစ်ယောက်စကားပြောကောင်းနေစေမှာတော့ညဦးအဖော်အဖြစ်ကောင်းကင်မှာစေတားရရလင်းတလဲမှိတ်တလဲ။ဂျိုးရိုက်မှာလည်းသူ့တဘာဝကိုသိရတယ်ငါသားရဲ့။အဖေရောကများကွာ။နမဲကျော်ဂျိုးရိုက်တမကြီးရဖြစ်ကြတဲ့တွင်းကြီးရဦးခရိုင်ဦးပကြီးဦးချင်မောင်တို့စီမှာလေအစဲအစုခံပြီးတော့ဂျိုးရိုက်ပညာကိုသင်ရတာကွာ။အဖေဟာလည်းမလွယ်ပါလားမလွယ်ဘူးကွာအစဲစုခံတင်ရတယ်ဆိုလို့တောင်မှတ်တာဒါဒီလိုတီဟောင်းဒီလိုလှုပ်လို့တီးချာတင်ပေးရမဟုတ်ဘူးနော်လက်တွေလှုပ်ရင်နဲ့သူတို့ကလှုပ်ပြတော့တာမှတ်တာနီးနာယူရတယ်ကွာဆိုကြပါစို့ကွာအခုကပါရသေးတယ်စောင်းရသေးပေါ့ဗျာသူတို့ရင်နဲ့လိုက်တဲ့ခါကျတော့မြောက်ဘက်ကနေမင်းဝါရိုက်ဆိုရင်ရိုက်လိုက်ရတာပဲမှတ်ထားလိုက်ရရင်ကသာစောင်းစုမြောက်ဘက်ကဝါရိုက်တောင်ဘက်ကပိုက်ထောင်ပိုက်ခဟာလို့နှွေးကြတော့ကိုအဖေ
နွေဆိုရင်တော့မြောက်ဘက်ကနေမင်းပိုက်ခတ်ကိုခိုင်းဩနွေဆိုရင်တောင်ဘက်ကဝါရိုက်မြောက်ဘက်ကပိုက်ခတ်ရပါလားလို့မှတ်ထားရတယ်။ဟာဒီသစ်ပင်နဲ့ဒီကျိုးအိတ်တောင်ပဲပိုက်နေရဝါနေရပြောင်းရသေးလားဗျာ။စောင်းမှာဘာလေးတိုက်လဲကွမြောက်လေလေကျိုးပောင်ဝင်တောချက်တောငမှန်သမျှနှင်းတန်လေတောင်ကောက်ွယ်ရနေနေတောင်ကိုင်းနေမှာပဲအိတ်ကြတယ်။နွေဆိုရင်ဘယ်လေးတိုက်လဲတောင်လေးနွေမာတိုက်တဲ့တောင်လေးကအေးတက်မပအောင်ဆိုပေမဲ့တို့အညာမှာလေချမ်းတိုက်နေကြမဟုတ်လားအဲ့တော့ကျိုးရီကမြောက်ဘက်ကိုအိတ်ကြတယ်အဲ့ဒါကြောင့်မို့နွေမြောက်မိုးလေစောင်းတောင်ဆိုပြီးတော့မှကျိုးအိတ်တဲ့နေရာမှတ်ထားကြတယ်မိုးလေဆိုတာကမိုးကြတော့ဘယ်လေတိုက်တိုက်မြောက်ကပဲစရွရွာတောင်ကပဲစရွရွာပတ်မိုးဖြစ်တတ်တော့သစ်ပင်ရဲ့အလယ်မှာကျိုးရီကအိတ်လေးရှိတယ်အဲ့ဒါကိုပြောတာကျိုးအိတ်ရဘက်ကိုပိုက်ထောင်ကျန်တဲ့ဘက်မှာဝါရိုက်ပြီးတော့လက်ချက်ပြီးမှဂျိုးရရဲကွာအဲ့လိုမှမဟုတ်ဘူးဆိုရင်တော့အန်ထွက်လို့ကိုဆုံးရော့ပေါ့ကွာညလိုက်ပါလို့ဂျိုးမြက်ရရလဲဖေလာမိုင်ညမှာဂျိုးရရဲငါသားရဲ့အဲ့ဒါရှင်းရှင်းလေးပဲလေဂျိုးပဲဖြစ်ဖြစ်ဘာငတ်ဖြစ်ဖြစ်မျက်စိနဲ့နားဆိုတော့ချက်ကနေအတန်းကြားတာပေါ့ကွာခေါင်းထောင်ပြီးတော့တတိနဲ့ကြည့်ပြီးတော့လာရောက်ကြည့်ကြည့်စင်စင်ထဲမှာလူကောင်းကြီးမမမမလာတာတွေ့ရဆိုရင်လန့်ပြန်ပြေးမှာပေါ့ဟောအခုလိုလာမိုင်ကြကြတော့ခြေတန်ကြောင်းတော့လူမတွေ့ရတော့တဘာဝအရာတွာလာနေတဲ့တားကောင်နေရဲ့ခြေတန်ထင်နေဆိုပြီးတော့အိတ်မပြတ်ပေးနဲ့မတင်ကားလို့သူတို့ကောင်းတောင်ကြည့်လဲမှောင်တော့လူကို꿰ပေးထားတော့သူတို့မတွေ့ရအောင်လေကွာမတွေ့တော့မလတ်မှုပေါ့အသားလေးပိုက်ထောက်ပေးပြီးတော့ရိုက်ချောင်ရုံးမယ်ညကတော့တဖြည်းဖြည်းနဲ့တိတ်ဆိတ်တာထက်တိတ်ဆိတ်လာတယ်အမောင်တူအောင်မှာအိမ်မောကြစားပြုတ်လာတယ်ကင်ကသာအဖေတို့အလုဆကြမယ်ဟောဟူဟာမကြည့်ပင်မိုင်းမိုင်းစီရနေစပြီးတော့ရိုက်မယ်နော်ကင်လာသွားမယ်မကြည့်ပင်သုံးမင်းရှင်ပြီးတော့ပောက်တဲ့နေရာစီကိုတားဖားနှစ်ယောက်တွားခဲ့ကြတယ်ဂျိုးရိုက်ပတ်ကိုဖြီးပြီးတော့ဝလုံးနှလုံးကပြီးအလဲမရှိရဲ့မကြည့်ပင်ပူရဲ့ကြောင်ဘက်ကငတောကလိုက်တဲ့ပိုက်ကတော့သုံးဘက်ပပလဲပတ်မိပြီးမြောက်ဘက်ကငလုံးဝလုံးနဲ့ရိုက်ပြီးတော့ခြောက်ပေးရတယ်ဂျိုးရိုက်သမားတိုင်းမိသရာဒီမှာရိုက်ရိုက်ဂျိုးအိတ်တဲ့တစ်ပင်သုံးမျက်နှာစလုံးပိုက်ကပြီးတော့မျက်နာတစ်ဖက်ကိုဖွင့်နှားရတယ်ဖွင့်နှားရတဲ့မျက်နာကဝလုံးနဲ့ရိုက်ရမယ်မျက်နာရိုက်ထားပြီးတော့အသင်းဖြစ်ကြောင်းငတော်လေးချုံအချက်ပြတယ်လေးချုံတန်ဆုံးနေဆုံးချင်းငလုံးကရိုက်ဝါနဲ့မကြည့်ပြောတဖြောင်းဖြောင်းမြောင်ရိုက်တယ်ဝီကနေဝီကနေပြန်တန်းလာတဲ့ပွဲဦးထွက်ဂျိုးရီကိုတော့ငတော်လက်လွတ်မခံပါဘူးထွက်လာလာခြင်းမှာပဲပိုက်နဲ့စီးပြီးတော့ခတ်တော့ပိုက်ထဲမိပြီးတော့အောက်ဘက်ကိုတဝောဝောနဲ့ကြတယ်ကျိုးအုပ်ပြန်တန်တဝေါ်ဝေါ်တဝီဝီနဲ့တောင်ပန်ခတ်တဲ့တန်နေစူညံသွားတယ်။ဒါပေမဲ့ငတော်ပိုက်စီကိုပွဲဥထွက်နှစ်ကောင်ကလွဲပြီးတော့တကောင်မှတိုးမလာအောင်။တဖြောင်းဖြောင်းရိုက်နေတဲ့ငတော်ရှီယာဘက်နဲ့အထက်တက်တက်ကိုပြန်တန်းသွားကြတယ်။ငတော်အဲ့တော့မှတတိယရယ်။တတိယရာနောက်ကျသွားပြီ။ဖြစ်မှဖြစ်ရလေကွာခွေးတတိဝတ်တတိမမျိုးသိနိုင်တော့နှုတ်ကလှုပ်ကနေပြောလိုက်တဲ့စကား။အားတက်တယောပြေးလာတဲ့ငလုံးကပိုက်အောင်မှရှိတဲ့အိတ်ကိုကြည့်ရောဟင်းကနေဖြစ်တယ်။ဟမ်ရှာတော့အုပ်ကြီးရှာတော့နှကောင်းနေလားဗျာအေးကွာရှာသမျှပေါ့ကွာနောက်ပင်ကြတော့များများရှာမယ်ခဲ့သွားမယ်စာရေးဆရာကြီးဦးမိုးဝေရာခင်းပရာထနောင်းပင်စီကိုသွားမယ်ကွာမိထားတဲ့ကျိုးဖမ်းကျိုးနေနှကောင်းဖမ်းပြီးတော့ငလုံးအိတ်ထဲထည့်ဒေါ်လိုက်ဘက်ထရီမီးဆင်ပြီးတော့တွင်ကြီးသားစာရေးဆရာကြီးဦးမိုးဝေရဲ့ရာခင်းဘေးမှာရှိတဲ့ထနောင်းပင်စီကိုသွားကြပါတယ်ငတော့ရက်ပြီးတော့သူ့ရဲ့လောဘကြီးမှုကိုသူ့ကိုယ်သူအပြစ်တင်နေအမမဲအမှုမဲဖြစ်သွားတယ်ဆိုတော့သူ့ကိုယ်သူနောင်တရမစောမူထနောင်းပင်ကိုပိုက်ကမိလို့ငလုံးကိုစရိုက်တော့လို့သူအချက်ပေးလိုက်တာနဲ့တပြိုင်နက်တည်းတတိလို့သူ့ကိုယ်သူငတော်တတိပေးတယ်ဟုတ်တယ်ဒီတခါတတိရှိရမယ်ငလုံးရှာလိုက်တဲ့ဝလုံးတန်ကြောင့်လှမ်းဖြန်ပြီးတော့အအူးဆုံးပြန်လာတဲ့ဦးနှကောင်ကိုအရင်ပင်ကလို့ငတော်အလောတတိပိုက်နဲ့မခတ်မဖမ်းတော့ဘူးပွဲအတွက်ဂျိုးနှကောင်ကိုငတော်ကတတိရှိရှိနဲ့မဖမ်းပဲနဲ့မခတ်ပဲလှုပ်ပေးလိုက်တော့ဝီကနေဝီကနေမြောင်လို့ပြန်တန်းပြီးလွမြောက်ကြောင်ကြီးညာသွားခဲ့ပါတယ်။ဦးဆောင်ပြန်တန်းတဲ့ဂျိုးနှကောင်ရဲ့လွမြောက်တဲ့အတန်ကိုကြတော့ညာချက်ကိုနားဆွနေတဲ့ကျန်တဲ့ဂျိုးအုပ်ကငတော်ပိုက်ရှိရဝေါကနေဆွပြန်လာတယ်။အဲ့တော့မှဘေဘက်ကခတ်လိုက်ညာဘက်ကခတ်လိုက်အောက်ခြေပိုက်အိတ်ထဲကိုကျသွားလိုက်ထတ်တိုးလိုက်ထတ်ခတ်လိုက်နဲ့ငတော်တယောက်ကတော့တိုင်းကတလို့ဘေးပြန်ညာပြန်ခတ်နေလိုက်တာကမရမနာလမောင်းနေတော့အောင်းလို့ချွေးရီဆို့လာပြီးတော့မှပိုက်ခတ်တာရက်သွားတယ်။ဟာ။နေတဲ့ကြိုးရီမဟုတ်ပါလားအဖေ။ဟာ။
ပွားတာပဲဗျအခုတော့ငတော်တက်ပြန်ချနိုင်တယ်ဂျိုးရိုက်ပိုက်အခြေအောက်မှာပိုက်အိတ်ထရာဂျိုးတွေကိုငလုံးတကောင်မေးတကောင်ဖမ်းတယ်ဖမ်းရင်ကဟိုမကြီးပင်ပူရောလို့ကျုပ်ရိုက်တဲ့ဘက်ကိုအန်ထွက်လို့ရတော့ပင်မရဂျိုးနဲ့မှမဟုတ်ဘူးလို့ကျုပ်စိတ်ပူလိုက်တရားသေးရဲ့အဖေရဲ့အရင်တော့ကပိုက်စင်နဲ့ကောင်မေးတို့ရယ်ကျုပ်ဘက်ကိုတဲတဲမဲမဲလန့်ထွက်လာရဲ့ဗျအခုအပင်ကြတော့ကျုပ်ဘက်မထွက်ပဲဘာလို့အဖေဘက်ကိုထွက်တာလဲအဖေခတ်တဲ့ပိုက်စီကိုပဲစွတ်တိုးတယ်လို့ပဲနော်အဲ့ဒါအဖေကြောင်ငါသားရဲ့အဖေကြောင်အဖေဟိုပင်တော့ကဘာလောက်လိုက်လို့လဲအဲ့ဒီပင်တော့အဖေတတိမိသွားတယ်ကွာဂျိုးနိပူအုပ်ဆိုတာအဲ့ရမှာကင်းသမားနှစ်ကောင်အမြင်ရရှိတယ်ကင်းသမားအန်တီတစုံတစ်ခုနဲ့တွေ့ရင်ပထမပြန်တန်းတယ်ကင်းသမားပြန်လို့အန်တီမရှိပဲနဲ့ပုံမှန်ပြန်တန်းမှုအနေထားရှိတယ်ဆိုမှနောက်ဂျိုးတွေကစွန့်လိုက်တာအရှိရကင်းသမားအန်တီရဲ့တွေ့ရဆိုရင်စံကျင်ဘက်ကိုပြန်လန့်ပြီးတော့အန်ထွက်သွားကြတယ်။မိထားတဲ့ဂျိုးတွေကိုဖမ်းရတဲ့ငလုံးတအံ့တော်နေ။ကင်းသမားအန်တီရဲ့ရှိမရှိသူတို့ဘလို့သိလဲဗျ။ပြန်တဲ့အတန်လေး။တဘာဝပြန်တဲ့အတန်လား။အန်တီရဲ့တစ်ခုခုနဲ့တွေ့လို့ပြန်တဲ့အတန်လားဆိုတာ။သူတို့ရဲ့တဘာဝပေးအသိနဲ့သိရဲ။ပြီးတော့မကြီးပင်တော့ကတယောက်စလုံးကြီးပေါင်းမိထမင်းချက်စားခဲ့ရတဲ့အဖြစ်ကိုအဖေကတိတ်တတိရ။အဲ့တော့ဇလုံးကြီးကိုပြန်ရွေးနိုင်ဖို့ကျိုးများများရမှဖြစ်တယ်ဆိုတဲ့လောဘအတရာဖြစ်စေနေတာအဲ့တော့ကင်းသမားလွတ်ရတဲ့ထုံးစံမေ့ပြီးပိုက်ကိုပွေးစုံစီးခတ်ပြီးတော့ကင်းသမားနှကောင်းမရပြီးတော့ကျန်တဲ့ကျိုးရလန့်ပြန်လို့ဆုံးတာပေါ့ကွာမင်းလည်းမှတ်ထားနော်ကျိုးရအားလုံးဖမ်းပြီးတော့ငလုံးအော်ပြောတယ်အဖေဒီထနောက်မေတပင်နေတဲ့ကျိုး22ကောင်ရရဲ့ဗျမရှုံနိုင်လောက်အောင်ကိုများတာပဲကဲရှေ့ကျပိုတော့မှများအောင်ပဲရှင်းနေပဲပြောဆက်ရအောင်လာပြကြောခုနှစ်ရက်လောက်မဲတကောင်ထွက်တဲ့လာထွက်တယ်ဆိုရင်ဂျိုးကရရမှာမဟုတ်တော့ဘူးကွာအံ့ဩမနေပါနဲ့ကွာတက်ပင်တပင်နဲ့တားထက်များတာအဖေရရခဲ့ဖို့လေတားထက်များတာဟုတ်တယ်အဲ့ဒီညတော့ကဆရာဦးခရိုင်နဲ့ဆရာဦးပါကြီးတို့လည်းပါတယ်ငါသားတို့တွင်းစီရဆိုင်ရင်ဆရာကြီးဦးမိုးဝေလည်းမမိုးရွရွနဲ့ဂျိုးရိုက်တာကိုရိုင်လေးကျင်ကျင်နေဆိုပြီးတော့လိုက်လာလို့ပါလာသေးတာအောက်တော်ရေဝင်ဆက်စောက်ချုံနေရအပင်ပုလေးမှရိုက်တာတပင်နဲ့ဂျိုးနေဖို့အကောင်30ကျော်ရခဲ့ပေါ်ရဲကွာအဲ့ဒီလူတွေတွေ့မမေးကြည့်လိုက်လေတားဖားနှစ်ယောက်ကတော့ဒေါ်လိုက်ဘက်ထရီမီကိုဖွင့်လို့နဘဲပင်စီကိုချစ်တက်လာခဲ့ပါတယ်နဘဲပင်စီကဂျိုးနေဖို့73ကောင်ငှက်ခါ2ကောင်နဲ့လင်းမီဆွဲ3ကောင်ရှာတော့ငလုံးထခုံမတက်ဝမ်ပန်းတတာဖြစ်ပါတယ်ဂျိုးတွေနဲ့ဖောင်းကားနေတဲ့အိတ်ထဲမှာငှက်ခါနဲ့လင်းမီဆွဲပါရလာပြီးတော့ငလုံးပြုံးပန်းတဝဲဝဲငါတော့ရောကုန်းဝပြီးတော့ခဏနိုင်။နဘဲပင်ရိပ်မှာချားပြီးကုန်းရွက်တွေကိုထုံးတော့နေပြီးတော့ငါတော့ရဲ့နဖူးကြောတွေကတစုံတစ်ခုသောအတန်ကိုကြားရတဲ့အတွက်တွန့်သွားပါတယ်။ပို့ပြီးတော့ကြားရစေဖို့သူ့ရဲ့နားကိုတတိပြုနားထောင်တယ်။အဲ့တော့အတန်ပို့ပို့ပြီးတော့ပြပြတတကြားရတယ်။ငါတော့နားရကြားရတာကရွှီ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 ဆိုတဲ့အတန်ဖြစ်ပါတယ်။ထွက်ပေါ်လာတာကတစ်ကြိမ်မဟုတ်ပဲနဲ့နှစ်ကြိမ်လည်းမဟုတ်တောင်းကြိမ်မဟုတ်ထက်ပြန်တလင်းလေးထွက်လာတဲ့အတန်မြောက်လေတစ်ချက်တုတ်ကနေအဝေးမှာသူတို့ရဲ့အထက်ဘက်စရာကြားရတဲ့ရွှေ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 ဆိုတဲ့လေတံပါလာတဲ့အနံ့ကိုတော့ငတော်ရွှေကြည့်ပါတယ်ကိုရောင်ပစက်ကနေကပြာကရာထိုးထည့်ပြီးတော့ဟုတ်တယ်သိကြတယ်သူကျိုးရည်နဲ့အတူအာယုကြနေရဲ့ငလုံးရှောင်းနှနာအဲ့ဒီစကားကိုကြတော့ဘာလဲဖေဘာဟုတ်တာလဲဘာသိကြတာလဲသက်ရှိတတဝါရရဲ့တန်တရားဝန်ကသားရမဲဘက်ထရီမီနဲ့အတန်လာရမြောက်တက်တဲ့ကိုထိုးကြည့်လိုက်သူတို့သွားပြီးရိုက်စရာနဲ့စမလုံးနော်မင်းတွေ့ဖို့ရရှိအောင်လို့ကြည့်ခိုင်းလိုက်တာမင်းကြည့်လို့အားရရဆိုရင်အဖေတို့ပြန်ကြမယ်အဖေကတော့ဒီသက်ရှိတတဝါရနဲ့နေရမှာတန်တရားကိုမြင်နိုင်ရင်ထဲမှာဆူဆူလာတယ်ချောက်ဖို့အားရှိတောင်းလိုက်ဘက်ထရီမီရောက်အောင်မှာငလုံးတွေ့မြင်ရတာကတော့မယုံနိုင်စရာကောင်းပါလေ။သူတို့တွေနဲ့ဝါးငါးပြန်၆ပြန်အကွာဝေးမှာတော့မွေးနှက်ကောင်တကောင်နဲ့တကောင်အနေထားတွေကမျက်နှာချင်းစာအနေအထားဝေးလာမှလှလက်တလန်တတာ။လက်ကောက်ဝက်လောက်တုတ်တဲ့အတန်ပိနေရဲ့မွေရမြောက်ဘက်ကနေပစက်ကိုဖွင့်ပြီးတော့ဟထားပြီးတော့အရန်သင်းစောင့်နေ။ပစက်ဖွင့်လို့ဂရင်းဟပြီးတော့စောင့်နေရဲ့မွေရှိရာကိုတန်တန်မမသွားနေရဲ့တောင်ဘက်ကမွေကတော့ကျင်းနကန်နှင်တန်ခန့်အရွယ်စားပဲရှိတယ်။ဟာထားတဲ့ပစက်ထင်းတွန့်ဆုံခြင်းမရှိပဲနဲ့အစားခံဖို့အတွက်မိမိကိုယ်တိုင်ကိုကြောက်သွားရောက်ဝင်ပြီးတောင်ဘက်ကမွေကိုစောင့်ဆိုင်နေမွေရအငမ်းမရတစတစမျိုးချတယ်။
မွေကိုမွေရမျိုးတဲ့အဖြစ်ငလုံးတွေ့ဖို့ရကမွေနှကောင်ဒေါသတကြီးနဲ့သူ့အမီးကိုမျိုးကိုအမီးသူမျိုးပြီးတော့ဝါလုံးပုံတံဖြစ်နေရဲ့အဖြစ်ကိုပဲတွေ့ဖို့တယ်အခုလိုမျိုးပါဇက်ဟထားတဲ့မွေရဲ့အာဂရင်းလေးကိုတခြားမွေရမိမိအလိုအလျောက်ဝင်ရောက်ပြီးတော့အမျိုးစားခံရတယ်ဆိုတဲ့ကိစ္စမျိုးကိုတော့ငလုံးမတွေ့ဘူးပါဘူးဒါကြောင့်ငလုံးမှင်သက်ပြီးတော့ရှောင်းကြောင်တောင်တောင်ဖြစ်သွားပါတယ်မွေရုံမျိုးနေရဲ့မွေရဲ့ပါဇက်ထဲမှာကိုတဝက်ကြော်ကြော်ဝင်သွားပြီးဖြစ်တဲ့အမျိုးခံမွေရအမီးတဆက်ဆက်တော့နေအညာကျိုးရိုက်သမားကြီးငှတော်မိရအောက်ကနေမွေနှကောင်ကိုကြည့်ပြီးတော့ရှင်းတလက်လက်ပါဇက်ဟထားတဲ့မွေပါဇက်ထဲဝင်ပေးရတဲ့မွေအဲ့ဒီမွေတို့ရဲ့မြင်ကွင်းသူရဲ့မျက်စီထဲမှာမရှိတော့ဘဲနဲ့ညနေရမြင်ကွင်းသူ့မျက်စီရဲ့ပြည့်မြင့်နေအပေါင်သွားရတဲ့သူတို့ရဲ့ဘဝအမျက်စင်းယူတဲ့အပေါင်ခံတဲ့သူတို့ရဲ့ဘဝတရားပေးရင်အတိုး20သူရှိလက်တွေ့မြင်ကွင်းမှာပါဇက်ဟထားတဲ့မွေရမမတ်ဆက်ဆက်မျိုးစဲစားစဲအမျိုးခံရတဲ့အစားခံရတဲ့မွေရတဖြည်းဖြည်းတူပြီးရင်တူတူလို့တဆက်ဆက်တုံနေစေပရိသတ်များရှင်အခုပရိသတ်များကိုတင်ဆက်ပေးခဲ့တာကတော့ဆရာတွင်းကြီးဝမ်မောင်ရေးသားထားတဲ့အညာကျိုးရိုက်သမားဆိုတဲ့ဝတ္ထုဇာတ်လမ်းကောင်းလေးဖြစ်ပါတယ်။ကျောင်းရှင်တွေကတင်ဆက်ပေးနေတဲ့တော်ရမော့ဆိုဝတ္ထုဇာတ်လမ်းကောင်းလေးများကိုအားပေးနာဆင်ကြတဲ့အတွက်ပရိသတ်များကျေးဇူးတင်ပါတယ်ရှင်။